อารมณ์มิงลาวะฟรีซูมิงลาเลียนี่บอกเจริญเจริญไล่ไปเนาะดีนี่เราซูอาไอ้มามวยเลยเนี่ยบ่เนาะซอซูช่างเฮาซวยเลยลุซาผิดเด้ซอซูบ่รู้ลุเลยจิไล่อ่ะเนาะชิเมชิเมเออจ้ะมิงกันเนี่ยคลีไรด้วยชิเมเมโมบายแอปโก Play Store Apple Store Huawei App Gallery รวมมาอะคูเวดาวน์โหลดลงไล่ป่ะซูอาจังข้าวซวยแบบอฉอกโกลงมาဖြစ်တဲ့အတွက်ပေါ့เนาะအရင်ဥဆုံးတနာကြီးလောက်ကြိုပြီးတော့ဒီข้าวซวยจောက်လေးတွေကိုရေစိမ်ထားလိုက်ပါမယ်ရှင်ပြီးရင်တော့ဆိုတော့ကြက်သားလေးတင်မယ်ပေါ့เนาะကြက်သားကိုซูอาစီပြန်မရှက်ပဲလုံးကြက်လေးချက်มาပါဆိုတော့ကြက်သွန်နီလေးထည့်မယ်ကြက်သွန်နီလေးထည့်ပြီးပြီဆိုလို့ရှင်တော့ဆိုတော့ထုံးစံတိုင်းကြက်သွန်ဖြူလေးထည့်မယ်ပေါ့เนาะကြက်သွန်ဖြူလေးထည့်ပြီးပြီဆိုရင်တော့ဆိုတော့လီထားတဲ့ခန်းကျင်သီးလေးပေါ့เนาะအနည်းငယ်ပေါ့ဆိုနှလုံးလောက်ထည့်ပါတယ်ကြက်သားဟာ300 g ပါပြီးရင်ဆက်နွှဲလေးနည်းနည်းထည့်မယ်ပြီးလို့ရှိရင်ကျတော့အယောင်တင်လေးလဲဆိုလို့ထည့်အောင်မယ်ပေါ့နော်ဒါငယ်ကိုတိမုံအစစ်မုံပါပြီးရင်အရှုံမုံလေးနည်းနည်းလဲထည့်အောင်မယ်နော်ပြီးရင်တော့စားလေးအနည်းငယ်ပေါ့နော်အပေါ့အငံကတော့ကိုစိတ်ကြိုက်ထည့်လို့ရပါတယ်ပြီးရင်တော့ဆိုတော့ငံပြာကြီးလေးလဲထည့်အောင်မယ်ပေါ့နော်ငံပြာကြီးကတော့လေးလေးလေးဖြစ်အောင်လို့မြမြလေးထည့်လိုက်ပါတယ်ပြီးလို့ရှိရင်တော့ဆိုတော့စီလေးထည့်လိုက်ပါမယ်ဒါကိုစီကြံရေစီပြန်ရေကြံအရှိန်လေးလေးချက်မှာဖြစ်ပါတယ်ရေလေးထည့်ပြီးတော့ဆိုတော့ရှူရှူပေါင်းအိုးလေးနဲ့ပေါ့နော်5မိနစ်လောက်ပဲပေါင်းလိုက်ရုံပါပဲရှင်အရန်ကိုမြန်ပါတယ်ရှင်အမလေးလောက်ပေါင်းပြီးတော့အခုလိုမျိုးပေါ့နော်စီပြန်ရေကြံလေးရပါပြီရှင်ပြီးရင်တော့ဆိုတော့ကြက်သွန်မျိုးစီတတ်မယ်ပေါ့နော်ကြက်သွန်မျိုးစီကြက်လေးလုံးမှာဖြစ်ပါတယ်ဆိုတော့အရင်ဆုံးစီရိုးဆိုတော့ငါးကြက်သားလောက်ထည့်လိုက်မယ်စီပူလာပြီဆိုလို့ရှိရင်တော့ဆိုတော့အစင်းသင်းပေါ့နော်ထောင်းထားတဲ့ကြက်သွန်မျိုးလေးတွေကိုအဖြူတဲလေးစီတတ်မှာဖြစ်ပါတယ်စနွတ်မုတ်တွေပါရင်မထည့်ဘူးနော်ဒီတိုင်းလေးပဲကြက်သွန်မျိုးကိုစီပူလေးနဲ့စီတတ်လိုက်တဲ့သဘောပါပဲရှင်ကျက်သွန်မြူလေးတွေရွှေအိုရောင်တန်းလာပြီဆိုလို့ရှင်တော့ဇူတို့ကအလိုအယမ်းမကျွတ်ခင်မှာပကံပြားလေးတဲ့ဟိုဇူတို့ပေါ့နော်ဆန်းကောက်ဆွေးလေးတဲ့ဟိုထည့်စားလို့ရအောင်အတင်းထည့်လိုက်ပါမယ်ကျက်သွန်မြူစီချက်လေးရပြီဆိုရင်တော့ဇူတို့မြေပဲဆန်လေးကိုလည်းပေါ့နော်ကြိတ်ဖို့အတွက်ပေါ့နော်အနည်းငယ်လော်ကြော်လေးကြော်လိုက်ပါမယ်ရှင်ပြီးရင်တော့ဇူတို့စီမွေးလေးလုပ်ဖို့အတွက်ပေါ့နော်ဒီတရုတ်မာစလာကိုစီပူလေးနဲ့စီတက်ပါမယ်ရှင်ဆိုတော့ဇူတို့စီလေးကိုအဲပူကောင်းခဏစောင့်လိုက်မယ်ပေါ့နော်စီပူလာပြီဆိုလို့ရှင်တော့ဇူတို့တရုတ်မာစလာလေးကိုပေါ့နော်အဓိကတော့စီမွေးတက်လိုက်တဲ့သဘောပါပဲဒီဟာလေးကိုချမ်းကောက်ဆဲထဲမှာထည့်စားလို့ရှင်ပေါ့ရိုးရိုးထည့်စားတာအတက်ဒါလေးကပူပြီးတော့မွေးပြီးတော့အနံ့အရသာနဲ့ပြည့်စုံနေပူပြီးတော့လည်းခရင်းမိန်နေပေါ့နော်ပြီးရင်တော့ချက်ကောက်ဆွဲထဲမှာမပါမပြည့်စုတော့ငရုတ်စီလေးလုပ်မယ်ပေါ့နော်အဓိကစီနီပါစီနီကိုတော့ဇူတို့ဟာရောင်တင်နဲ့မလုပ်တော့ဘဲနဲ့တခါတည်းပေါ့နော်ငရုတ်သီးဖက်ငရုတ်သီးအကြမ်းမှုလေးနဲ့ပဲတခါတည်းလုပ်လိုက်မယ်ပေါ့နော်ဆိုတော့စီနီလေးကိုဇူတို့များများလေးပေါ့နော်ငရုတ်စီလေးကိုလုပ်လိုက်ပါမယ်ရှင်တကယ်ရောလေစီနီယာပေါ့နော်ဒီပကံနဲ့ကိုပေါ့နော်ငြိုသီးမုံလေးတွေထားပြီးတော့စီပူပူကြွတ်ကြွတ်ဆူနေရလေးကိုလောင်းချလိုက်လို့ရှင်လဲရပါတယ်နော်ဇူးလောက်တာတော့အမီးပူချိန်များတော့နည်းနည်းလေးတော့ကျွန်းသွားပါတယ်ရှင်အဲပြလို့ရှင်တော့ဇူးတို့ချမ်းကောက်ဆွဲထဲမှာပေါ့နော်ဇူးတို့မပါမဖြစ်လို့ပဲပြောရမှာပေါ့ဇူးတို့လှုပ်စားလို့ရှင်ပေါ့နော်အဲကော်ရီလေးလှုပ်ပါမယ်ကော်ရီလေးပါမှာပေါ့နော်ချမ်းကောက်ဆွဲလေးကစစ်စီးလေးနဲ့စားလို့ကောင်းတာဖြစ်ပါတယ်အကြံလို့ဆိုတာပြောင်းမှုကော်မုတ်ကိုဇူးတို့အခုလိုမျိုးလေးပေါ့နော်အဲရည်လေးနဲ့ဖြော်ပြီးတော့သူတို့မိဖို့ပေါ်မှာတင်ပြီးတော့ကော်ရည်လေးလှုပ်လိုက်ပါတယ်ရှင်အနည်းအများကတော့ကိုလှုပ်စားမဲ့ပုံမူတည်ပြီးတော့ပေါ့နော်ကိုစိတ်ကြိုက်လှုပ်လို့ရတယ်သူတို့ခုလိုမျိုးလေးဖြော်ပြီးဆိုလို့ရှင်တော့မိဖို့ပေါ်မှာပေါ့နော်အဲသူတို့ကော်ရည်လေးဖြစ်သွားအောင်လို့ပေါ့နော်တင်လိုက်ပါမယ်ရှင်ဒီလိုမျိုးလေးပေါ့နော်ကတအောင်လောက်ဆိုလို့ရှင်မယ်ကော်ကပေါ့နော်ဒီလိုမျိုးပြစ်လွယ်ပါတယ်လို့ဆိုဇွန်လေးနဲ့အဆက်မပြတ်မွေပေးလို့ရှင်ရပါတယ်နော်တအောင်လောက်ပါပဲရှင်ပြီးရင်တော့ဇူတို့ကလဘဲစိမ့်မုံလေးလဲကြိုအောင်မယ်ပေါ့နော်အဓိကတော့တူဦးကြိုလေးလှုပ်ရှင်လို့ပေါ့နော်ဆိုတော့ခုနကော်ရီလိုပဲဒီတူဦးကိုလဲဇူတို့ပေါ့နော်ကိုလိုချင်တလောင်လေးပေါ့နော်ထည့်ပြီးတော့ရေနဲ့အရင်ဖြော်မယ်ရေနဲ့ဖြော်ပြီးပြီဆိုလို့ရှိရင်မိဖို့ပေါ်မှာဇူတို့ကြိုမယ်ပေါ့နော်ဆိုတော့အလုံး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 လေးမဖြစ်အောင်လို့စကားနဲ့စစ်လဲရပါတယ်နော်ဇူတို့ကတော့စကားနဲ့မစစ်တော့ဘူးအပြင်မှာအခုလိုမျိုးလေးပေါ့နော်အစုံလေးနဲ့မှုပြီးတော့ပဲအိုးပေါ်ရောက်တော့မှာပဲပေါ့နော်စိတ်ရှည်လက်ရှည်ဖြည်းဖြည်းချင်းကြိုမှာဖြစ်ပါတယ်ရှင်တူဦးကြို့ဖို့အတွက်ဆက်နွှန်းလေးလဲစုနည်းနည်းလောက်ထည့်လိုက်ပါသေးတယ်ရှင်။ပြီးရင်တော့စားလေးလဲမစုစလောက်လေးပေါ့နော်နည်းနည်းလေးထည့်ပါအောင်မယ်ရှင်။အဲ့ဒါလေးကိုသူတို့တမအောင်မွေးပြီးပြီဆိုလို့ရှင်တော့မိဖို့ပေါ်မှာတည်ပြီးတော့စားပြီးရောကြို့ပါတော့မယ်ရှင်။မိဖို့ပေါ်မှာစိတ်ချင်လက်ရှိမိပြင်းပြင်းလေးနဲ့ပေါ့နော်လက်နဲ့အဆက်မပြတ်မှုရင်းမှုရင်းနဲ့ပေါ့နော် ID ပဲအစိမ့်မုံလေးပေါ့နော်ပျောက်သွားသည့်အထိပေါ့ဇူးတို့မှုပေးရမှာဖြစ်ပါတယ်မှုရင်းနဲ့ပြစ်လို့ရှိရင်ကိုကရင်နွေးလေးထက်ထက်ပြီးတော့ပေါ့နော်ကျဲပေးလို့ရပါတယ်အဓိကတော့ပဲစိမ့်မုံပျောက်အောင်ပေါ့နော်အနမ်းပျောက်အောင်ပဲစိမ့်နှံ့ပျောက်အောင်ဒီကြိုပေးရမှာဖြစ်ပါတယ်
แต่ส่วนลูกเจนเราซูดูซาบลาเรอาลงเปลี่ยนบีบีสุดเราเช่นเขาสวยป่วยเปลี่ยนบัวแอดเรสเช่นเขาสวยพัลลีกูกูน่ายิ่งใจทั้งเรื่องพัลลีกูเจนุยปุ๊บปุ๊บสูงมาปนอ่ะงามันเล่าพี่ออกไล่ไปไม่ใช่งามันเล่าพี่บีบีสุดเราซูดูคู่ลูกมีลีปนอ่ะป่วยเปลี่ยนบัวแอดเรสเสร็จไล่ไปไม่ใช่แต่ส่วนอาลงเลยปนอ่ะพี่เสียเชื่อบีบีสุดเราซูดูมาเช่นเขาสวยลิซาบีก็เปลี่ยนหน่อยไหมนะซูดูก็ยี่ลี่ยังเท่าไหร่เนาะก็ยี่ลี่ซูดูก็ยืดซูดซ้อนเราไปแทนมันจะซ้อนนะซ้อนเราตัวแทนยืดเฉียดได้หรอตูรีบอ่ะเนาะตูรีบต้องซ้อนเราแทนเลยไหมซาลูกกังวะเปลี่ยนมามีเบสแซนดี้แทนเลยไหมมีเบสแซนดี้ဒီနေ့မှာစီကြယ်လေးဒါလေးဆိုအဆက်ကြိုက်တော့မများလေးထည့်လိုက်မယ်တစုံခွဲလောက်ထည့်လိုက်မယ်เนาะတည်ရင်လည်းဒါကျက်တို့မျိုးစီကြယ်စီဒါလေးရအောင်စီကြယ်လေးဒီလိုချင်နေတာစီမွေးဒါလေးစီမွေးဒီတော့ဒီမှာဒါကတော့ပဲငပီပေါ့เนาะပဲငပီလေးဒါလေးကိုဒီတိုင်းလေးပဲဇူလောင်းထည့်လိုက်မယ်เนาะဒါလေးကတော့ဇူဝဲဒီမိတ်ဝဲတာဒါလေးကပြီးကြာညုจานูเล่ๆซูเนเน่ลิแท่ไล่มั้ยเนาะยังไม้ไม่แท่တော့นั่นลิชิยเลยนั่นลิแท่ลงยายเนาะซูอ่ะนั่นไม่ชิลุพี่เนาะซูดิมาอชูหมอลิเนเน่แท่ละมั้ยเนเน่ซูมาเนเน่ลิป่ะเนาะช้างจิงเลยก็ซูพี่มาแท่มั้ยเนซูดิมาปยุกทาเนเน่จองมาข้าวซวยลิอ่ะปยุกตาจาลุชิยลงดัดเดเนาะจะตาลิแม้ๆลิแท่ไล่再整一下嘞。像我做做做，第六秒嘛就来。比如第嘛，这种苗子话，别个看见的，你自己的那里，比如说六秒六大波喏，五六秒多努力的哟，过过夜哟，六秒波喏，对对，他家老人像我做下来，细细的那沙路高呢。那里啊，你嘛接表现的哩。เจ็บอยู่หิเลยนะเจ็บยูลีเนี่ยป่ะเนาะอืมแชร์เบ้งยูก้องลีเนี่ยสอดิมาเจ็บตัวเมลีเนเน่ผิวล่ะซูซูดีแท้ก็เลยเนเน่ลีผิวล่ะช้ําจินนี่เลยดิมาดาเลียดิมาดาเลยโปดีจินเยโปดีจินเยอส่งจินลีเยป่ะเนาะดาเลียดิโลลีปုံซาก็จะซาบีเด้อซาบาเด้อแม่ชิซาจะบ่าวชิปุปูเลยอืมน้องอ่ะว่าดีเว้ยก็ก็ตัวเลยก้อยมากูเลิกซะจริงเลยก้อยมากูเลิกซะจริงเลยจริงพี่สิจะเล่บาเลยเส้นๆเลิกทาพี่เหรอดิพี่จัดตาเล่แช่เฮยเล่แช่ตูเล่แช่ไปเลยจริงกูอลวยเลิกซะเลยยายป่ะตัวซูด่ากองมาซ่าတော့อูยายไอ้โหแช่ปัดตาดิโหซ่าปัดตาก็ยังเฉยกว่ามาซะดูดีมาแล้วแยกไล่ต่อมั้ยเนาะซูวิดีโอเลยส่งออกจิไปเลยเจ๊ซุเนี่ยติดมาแล้วนาวิดีโอนี้มาด้วยมั้ยเนาะอารมณ์เนี่ยตะตา